တတမီမီတို့၏မြို့မမေစာပေမှထုတ်ဝေဖြန့်ချီသောပကြီးမျိုးမှန်ရေးဆွဲပုံဖော်သည့်နေမိဇတ်တော်ကြီးပဲဖြစ်ပါれကွယ်ရှေးလူလီပြီးသောအခါကဝိဒေဟရစ်တိုင်းမိထီလာပြည်၌မေယဒေဝမင်းကြီးသည်ထီနန်ဆံမြန်းလျက်ရှိရာတဏီသောအခါဝေဘယင်ကြီး၏မုတ်ဆိတ်ဇပင်တို့ကိုပြုတ်ပြင်ပေးရသည်ဆက်တာတည်းသည်မင်းကြီး၏ဥကောင်း၌ဇပင်မျိုးတစ်ချောင်းတွေ့လေ၏အရှင်မင်းကြီးရဲ့ဥကောင်းတော်မှာဆံဖြူတစ်ချောင်းကိုတွေ့ရပါတယ်ဗျာဘယင်ကြီးလည်းထိုဆံဖြူကိုရွှေမွေးညက်ဖြင့်နှုတ်ကာသူ့ကိုဆက်တာစီ၏ဘယင်ကြီးသည်ဆံဖြူကိုကြည်ရင်တန်ဝီကရလာလေသည်အင်းငါရဲ့မင်းစည်းစိမ်ကိုဘလောက်ပဲခံစားရခံစားရဩဇာအာဏာဘလောက်ပဲကြီးကြီးဗျာဒိဇေယဆိုတဲ့အရွယ်ဖောက်ပြန်ခြင်းတို့ကိုလွန်ဆန်နိုင်ခြင်းမရှိပေဘူးဧကရေဘင်းဖြစ်တော်ညာလေအချိန်တန်ရင်တော့ဒီမင်းစင်းဝင်းစမြဲပါပဲဒီလူဇာတိဇေယဗျာဒိမရဏဆိုတဲ့တဏှာစီးရဲ့ခြင်းကလွတ်မြောက်စေဖို့ယဟန်ဝေပူပြီးတရားအထုတ်လီမှပဲသူဖြင့်မင်းကြီးသည်အိမ်ရှိမင်းသားအားခေါ်ကထီးနှံကိုလွှဲအပ်လီ၏ငါကဲ့သို့သဘင်ဖြူကိုတွေ့ရင်ငါကဲ့သို့တောထွက်လောထို့သို့မှာပြီလျင်တောထွက်ကယဟန်ဝတ်သွားလီတော့၏သူဖြင့်နောက်မင်းဆက်ထုသည်သဘင်မျိုးကိုတွေ့သည်နှင့်သင်လျော်သူထံထီးနှံကိုလွှဲအပ်ပြီးတောထွက်လေရှိကြလေ၏မေယာဒေဝမင်းမှာ83,1990မြောက်ဘယင်မင်း၌နေမိကုမာရဟုအမည်ခေါ်တွင်သောသားတော်တစ်ပါးရှိလေသည်တဲ့နေမိကုမာရမင်းသားလေးသည်ငယ်စဉ်ကလေးကအလူပီးခြင်းသီလစောက်တည်ခြင်းဥပုံနေတိုင်းဥပုံဆောက်ချင်းတို့၌မွေလျော်လျက်ရှိလေ၏တဏီသောအခါဝေနေမိကုမာရမင်းသား၏ခမည်းတော်သည်သူ၏ဥကောင်း၌ဇပင်းမျိုးတစ်ချောင်းတွေ့ရသည်တွင်တန်ဝေကရာပြီးဟိုဘေးဘီဘင်းတို့ရဲ့ထုံးစံအတိုင်းထီးနှံကိုစွန့်ပြီးတောထွက်လီမှပဲသူဖြင့်နေမိမင်းသားအားထီးနှံကိုအပ်ပြီးတောထွက်သွားတော်၏နေမိမင်းကြီးဒီကဥပုတ်သီလစောက်တည်ခြင်းနှင့်အလူပေးခြင်းတို့ကိုစတဲ့တဘူတိုးကပြုတ်လုံလေတော်သည်တဲ့ထို့သို့ပြုတ်လုံရင်တဏီသောအခါတွင်အလူပေးခြင်းဒါနကုသိုလ်နဲ့သီလစောက်တည်ခြင်းကုသူတို့ဘေးကင်းကပူပြီးအကျိုးကြီးမားလေတည်းထို့သို့တွေးရင်ဆုံးဖြတ်ရန်ကြိုးစားတော်လဲမတက်တာပဲရှိလေတော်၏ဒါနကိုဦးစားပေးရမလားတိလကိုဦးစားပေးရမလားသူတော်ကောင်းသူတော်မြတ်ဖြစ်သောနေမိကုမာရမင်းကြီးယင်းသို့ယုံမတန်တရားဖြစ်နေခြင်းကိုတရားမင်းသိလေလျင်ယောဒီကိစ္စကိုရှင်းလေမှာပဲတရားမင်းသည်လူပြည်သို့ဆင်းသက်လာပြီးကိုထင်ပြကအရှင်မင်းကြီးအလူပေးခြင်းဒါနကုသိုလ်ထက်စောက်တည်ခြင်းသီလကုသိုလ်ကပို၍အကျိုးကျေးဇူးကြီးမားပေတယ်။တရားမင်းသည်ဥပမာတာရကများစွာဖြင့်ရှင်းပြကနေမိမင်းကြီး၏ယုံမားတန်တရားကိုပြင်းငိမ့်စေခဲ့ပြီးနောက်နတ်ပြည်သို့ပြန်ကြွသွားလီတော့တယ်။တရားမင်းသည်နတ်ပြည်သို့ရောက်လီလျင်နတ်သပင်အစည်းအဝေးတွင်နတ်သားအပေါင်းတို့အားနေမိမင်းကြီး၏ယုံမားတန်တရားအကြောင်းကိုပြောပြလေသည်နေမိမင်းကြီးဟာဒါနကုသိုလ်များစွာပြုသလိုသီလစောက်တည်မှုလည်းများစွာပြုသူဖြစ်လို့အဘယ်ကုသိုလ်ကကိုအကျိုးဖြစ်တယ်လဲဆိုတာကိုသိကျင်ရှာတာဖြစ်တယ်နတ်သားအပေါင်းတို့လည်းနေမိမင်းကြီး၏ဒါနကုသိုလ်သီလကုသိုလ်ကြီးမားပုံတို့ကိုကြားသိလေလျင်လွန်စွာကြည်ညိုလေးစားသဖြင့်နေမိမင်းကြီးအားနတ်ပြည်သို့ပြစ်ဆောင်ရန်တရားမင်းကိုဝိုင်းဝန်းတောင်းဆိုကြလေတဲ့ကျွန်ုပ်တို့ရဲ့ခန်းနာလာတဲ့နတ်တို့သဘင်ကိုလည်း
ले मी मिंजी को टुए मिन से जिन लो ओ सांग बेवा अशिन दजा में दजा में दी काउ मी हु वुन खान पी लिए ले मी मिंजी आ पी सांग यें वी तजों नता को वी सियान ना यथा पी से लुट लाई ली लु पी तो यांग ले लिए वी तजों नता दी ले मी मिंजी आ अचो चांग प्यो प्या ले भी तका ला विज्ञाना ये ठापी निमी मिनी गु पिसाऊला के लिरो इ यिंदु पिसाऊला ये कहीं लंट खुनाई अच्छे मिनी कामु प्योजन दुरो ये साया नबी ने मकामु प्योजन दुरो ये साया नये बी अबे बी सी अलियन तो आजीलो वाले वही तो जो नंदा नये गु उस आजी भी माँ नबी सी तो आलो वाले तो भी वही तो जो नंदा दी ngaye pi ji u ti twa pi chang mae phwe ngaye ji shit tha yi ngaye da ru sin ye chin ji swa khan sa ja ya di ko pya ta le yi thu naw nat pi tu u ti twa ga atai bwa mya ga kaung mu ku tu ru ko pyu lut khe ta pi kaung swa khan sa ni ja ya do nat ta nat tami ru yi khan na la di nat bon nan nan tu याता ली दी तो भी कावरेना ने भी तो याँ ले लिए निमी मिंजी आ नता नतमीरो ने तू तजामिंगा सी जोजा ली रे रे मिंजी लुबी गु मैं माने डो ठी कावरेना ने भी मावे ने तो ये सीज़ेंगु कहना बानो अच्छे तजामे तू तो वाप बेरे सीज़ें चंदा गु मिलो जमा को ने ठाइडा ओ को रे जोजा या युलु बारे थोना निमी मिंजी दी न प्रेता पांडु आ दाना तीला रोई अचू अपितु गो हो पोषिं प्याजे पुले ई थोना मामु विदजों न तागा विज्ञान ये ठापी प्यानलाई पोत पी निमी मिंजी दी लुप्ये तो प्यान ज्वाला गली दी निमी मिंजी दी तू कोराई चोंगे यादी ngaye pi ne nat pi ro yi atwe a chong chang yin ya ro ko tu yi pi tu pi da ro a pyo pya pi li song ma ro mu li yi tin no ma ka mu pyo jin ma ga ngaye tu e kan la ya ma pi bi kaung ju pyo jin ma ga nat pi la bi nat si sei kan la ya ma phit de thu naw twin mu ni mi min ji di thi nyan si sei ngo ni paung mya soa khan sa yin दाना तीला अमूरो गो प्योचे निगे भी तू ये उगाऊ नहीं सभी म्यूगो तू यादे कार्य मु नाले से यादो चिन्ने भी शेमेनो ये ठोंसन टाई तारो इंशे मेना काला ये ठा ठीने लुए अं भी यहाँ वोले ते ये उयें तो विंगा प्यामा विहारा टिया लीवा गो क्वासी जें पियूलिया अत्ते ई असोंनाई प्यमा पीतु यौशी सम्यं याली तरी रे क्वे